တမတ်ဟင်းဝင်ရကိုမီယာရွှေမှာအခုလိုလှုပ်လိုက်တဲ့ဆိုဗီယက်တစ်ရဲ့အမေပြီးခဲ့တဲ့ရက်ပိုင်းတုန်းကပြုလုပ်ခဲ့တဲ့ဆိုဗီယက်သူစားရဲ့မွေးနေ့ပွဲအလူလေးကိုဟင်းဝင်ရတို့ဇနီးမောင်နှံကဆိုဗီသားစုနဲ့အတူဆုံဆုံလေးတယောက်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီပွဲမှာအနားမှာရှိနေတဲ့သူတွေကအန်တီမာကိုတမီးလေးကိုပို့ချစ်လားတမတ်ကိုပို့ချစ်လားဆိုပြီးတော့ဖျားခတ်စီမဲ့မိကုန်းတစ်ခုကိုစားနောက်ပြီးတော့မြင်မြန်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီခါမှာတော့အန်တီမာကတမတ်ဖြစ်သူဟင်းဝင်ရစိတ်မကောင်းဖြစ်သွားမှာကိုစိုးရိမ်တာကြောင့်နှစ်ယောက်စလုံးကိုချစ်တယ်လို့လူမျိုးကွင်းမှာနွေးထွေးနဲ့ဖြစ်ကြခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့အန်နီမာကမီယာရီရှိမှတင်စိုးပြေးဘက်ကိုလှည့်ပြီးတော့အဲ့ဒီလိုဖြစ်ရမှာပေါ့လို့တူလေးအရှုပ်ပေါက်ဆန်းနှောက်လိုက်တာကြောင့်မလို့ကြားလိုက်ရတဲ့သူတိုင်းကသဘောကျပြီးမှဝဲကျသွားခဲ့တာပါဒီလိုရက်ခမဖြစ်သူဖျားခတ်နေတဲ့အချိန်မှာလူကြီးကိုနားလဲပေးတတ်တဲ့တမတ်ဖြစ်သူဟင်းဝီယန်ကအမေနေရခတ်နေပါမယ်အဲ့ဒီလိုညိုမမေးပါနဲ့လို့ဝင်ရောက်ပြီးတော့မှကောက်ခွေပေးခဲ့သေးပါတယ်ဆက်လက်ပြီးတော့ဆိုဗီယက်ကလည်းမိခင်ကိုအနောက်ကနေတိုင်းဖက်ပြီးဖေကိုပဲပိုချစ်တာမဟုတ်လားလို့ဝင်ရောက်စားနိုင်တာကြောင့်တာအမိတွေပါအားရပါရရင်မိုးခဲ့ကြတာလည်းဖြစ်ပါတယ်။တရားနဲ့တရားအပြန်လည်နားလည်မှုတွေတည်တတ်မှုတွေနဲ့တိစောက်ထားတဲ့သူရဲ့မိသားစုလေးရဲ့နှွေးထည်တဲ့ပုံစံလေးကိုပြည်သက်ကြီးတို့ရောဘယ်လိုမြင်လဲဆိုတာမိမိရဲ့အမြင်လေးကိုခေါ်မမာရေးသွားပြီးခဲ့ကြပါအောင်ရှင်။ ဖခင်ဖြစ်သူကိုကားနဲ့တိုက်ပြေးသွားခဲ့တဲ့ကားဆရာကိုမြေလန်ရှာကအရေးယူသွားမယ်ဆိုတဲ့သရုပ်ဆောင်အစ်စီကွေဟာကလေးဘွားတွေကနေသရုပ်ဆောင်လွတ်လာတာဖြစ်ပြီးတော့ရုပ်ရှင်စကားပါများစွာမှလည်းပါဝင်ရိုက်ကူးခဲ့ပါတယ်။မိသားစုကိုလည်းအရန်ချစ်ပြီးတော့မိဘတွေအားကိုးရတဲ့သားကောင်းတစ်ယောက်ဖြစ်လို့နေခဲ့ပါတယ်။ဘာသာရေးအရန်ကန်ရှိုင်းပြီးတော့လူကျော်လူတန်းတစ်ယောက်ဖြစ်တာမလို့ပြိုရင်ကြိုက်တဲ့နေစီကန်ဖြစ်လို့နေခဲ့ပါတယ်။နေတာထိုင်တာလည်းတံ့ပြန်ပြီးစကားပြောရည်လည်းရင်ကျေးတာကြောင့်လူချစ်လူခင်ပေါ်များပါတယ်။ဒီလိုမျိုးအေးစစ်စစ်နေတတ်တဲ့အီစီကွေးကိုတော့စစ်တုခေါက်ရအောင်လှုပ်သွားတဲ့သူရှိတာကြောင့်လည်းဖြစ်ပါတယ်။ဖခင်ဖြစ်သူကိုကားနဲ့တိုက်ပေးမဲ့လေပြဿနာကိုမဖြေရှင်းမဲ့ထွက်ပြေးသွားခဲ့တာကြောင့်အီစီကွေးကလည်းဒေါသထွက်နေခဲ့တာပါအဖေရဲ့လက်လဲထိသွားတာဖြစ်ပြီးအယုတ်တစ်ချောင်းလဲကျိုးသွားခဲ့တာမို့အီစီကွေးကတော့တော်တော်လေးကိုမှခံမြင်နေခဲ့တာပါဖြစ်တုံးကသာအကျိုးအကြောင်းပြောပြီးတောင်းပန်ခဲ့ရင်တော့ခွင့်လွန်နိုင်ပေမဲ့အခုလိုမျိုးတာဝန်ယူမှုတာဝန်ခံမှုမရှိဘဲထွက်ပြေးသွားခဲ့တာကြောင့်အီစီကွေးကလည်းကားမောင်းတဲ့သူကိုရေကုန်ရေခမ်းရှာနေခဲ့တာပါကားနံပါတ်Provok အမျိုးအစားဖြစ်ပြီးတော့သက်ဆိုင်ရာကိုလည်းတိုင်ကြားထားခဲ့ပါတယ်။၃ရက်တွင်ဒီကိစ္စကိုဖြေရှင်းမှုအတွက်အချိန်ပေးထားခဲ့ပြီးတော့မလာခဲ့ရင်တော့မြန်မာတိုင်းနိုင်ငံလုံးမှာနေစရာမရှိအောင်လုပ်သွားမယ်လို့သိရပါတယ်။လာခဲ့ရင်လည်းအရေးယူပြီးတော့တရားဥပဒေအတိုင်းဆက်သွားမှာပါ။တိုက်တုံးကတိုက်ပြီးအခုမှမသိချင်အောင်စောင့်နေတာကြောင့်အစ်စီကွေကတော့ဒေါသအရန်ထွက်နေခဲ့ပါတယ်။တိုက်တဲ့အချိန်တုန်းကသာဒီကိစ္စကိုပြပြလဲလဲရှင်းမယ်ဆိုရင်တော့ဒီလိုမျိုးဖြစ်เสียအကြောင်းမရှိပါဘူး။ဒါပေမဲ့လည်းကားမောင်းတဲ့သူကတော့တိုက်ပြီးမဖြေရှင်းပဲထွက်ပြေးသွားခဲ့တာကြောင့်အစ်စီကွေကိုလည်းတရားဥပဒေနဲ့ပြန်လည်ဖြေရှင်းဖို့သာတွေ့ထားခဲ့ကြတာပါ။အစ်စီကွေကတော့တရုတ်ဆောင်လောကမှာငယ်စဉ်ကနေပါဝင်လာခဲ့ပေမဲ့လည်းပေါ်ပင်တွေမလုပ်တာကြောင့်လူသိနေပါခဲ့ပါတယ်။လူတွေအချက်ကိုမလုပ်ဘဲနဲ့သူ့ထားနဲ့သူနေတာကြောင့်တိတ်မအောင်မြင်ပေမဲ့လည်းလူချစ်လူ